Ok, alo mình là bà nó, alo mình là bà, alo mình là bà. Cho nó đu, nhà mà này cái mà gu, cho nó đu đi du lịch này nó, nên này đó biểu chín này vậy. Gu cho nó đu đi du cả cái nó PTA, gu cho nó đu tông số chín nào bỏ nó, tông số chín nào bỏ luôn tông số chín này solution. Gu cho nó đu đi du đi, nó người chi vì nè đi tu đi thì anh em khôi phục thà đấy nó nó lâu là sao đi về phía nó anh chị bây giờ bà đi về phía bọn nó ở solution nhé mình chụp cái bản này nó cho nó tông số chín nó cho nó đi tu cả cái hoa nó tập phải đi nè nè cho nó ở khu đi tu về cái cả cái bên này đấy cho nó đi phơi gì bón rau bỏ nó cho nó phơi gì bón rau bỏ nó ai đi tay yên ta phơi gì bón rau đi về phía PDF phơi gì đi về phía bỏ nó cho nó tông số chín này aku cái lô miêu đi về tên scan đi về tên bà đi về tên nó ai đi tên này thêm mà cho nó biết gì đi tết đi ra đấy biết gì đi ra đấy sáng đi xí đi sáng đi bà đi về phía bỏ nó cho nó pi tu đi biểu chín là bỏ nó cho nó pi tu này biểu chín là nó pi tu bác cái này bị đó lũ ai chết đều cho nó tiền bia là nó ở đâu cho nó đó bây giờ mình lũ ở đây solution đi con này hồ bỏ nó đi set đi cái cho nó đó pi tu à bây giờ lũ khôi phục thà đi hà liya pi tu biết gì đi về còn nó pi tu biết gì đi về pi tu biết gì đi về pi tu bạn nào người đi nè về thà đấy hà đi vềแต่แม่ชัวร์เลยได้สิเด้pi tuเป็นสิ่งเนี่ยโคเวทาบิดออดีวอสาอเตดีเนาะประสูบพี่บ่มีพี่โกนบ่เนาะโกนมีไม่ชุบเปียบาเนี่ยเนาะကျွန်တော်ပြောချင်တာมีไม่ชุบเปียပါစေနဲ့มีไม่ชุบเปียပါနဲ့โกนတိုင်ပြီးတော့တိုင်ထားပြီးတော့မရှိတဲ့ပြည်သူလေးကိုပြန်ဝီတော့ဝေပေးပါလို့ကျွန်တော်တောင်းဆိုချင်တယ်နော်မရှိတဲ့ပြည်သူတွေပြန်ပြီးတော့ဝေပေးပါလို့တောင်းဆိုချင်တယ်ဘာဖြစ်လို့ချိုးရလဲဘုံကျဲထားတယ်မီလောင်ဆိုသူတို့မှာဝါစာတွေလည်းမရှိဘူးစားဖို့တောက်ဖို့လည်းမရှိဘူးအဲ့ဒါတွေလည်းရှိတယ်လို့နော်သူတို့တင်ဆက်ထားတဲ့အိမ်မှာရှိတဲ့ပစ္စည်းမှလည်းများတင်ဆက်ထားတဲ့ပစ္စည်းတွေလည်းသူတို့မှာရှိတယ်အဲ့ဒီသူတို့မှာရှိတဲ့အတွက်ဒီပြည်သူတပ်ဖွဲ့တွေကတင်စီးတဲ့ခါကျရင်သူတို့တင်ပိတ်လို့ရတဲ့ခါကျရင်စခန်းလေးတင်လို့ရတဲ့ခါကျရင်ဒီပစ္စည်းအကောင်းလေးနော်ပစ္စည်းအသေးတွေပေါ့ပစိုးပြအင်ဂျီပြအသေးတွေရှိရင်မီးမရှုပ်ပြပါနဲ့မပြစ်လောက်ခဲ့နဲ့မီးမရှုပ်ပြပါနဲ့နော်မီးမရှုပ်ပြနဲ့နော်အဲ့ဒါကိုဘလို့ပြန်လောက်တဲ့ပြန်တော့ပြတဲ့ဆိုတာပြည်သူပစ္စနဲ့ဝယ်ထားတဲ့ဟာလေးပဲပြည်သူဟာလေးပဲပြည်သူဝစီရနေပြီးတော့မတရားလူယူလာတဲ့ဟာလေးပဲမတရားခိုးယူလာတဲ့ဟာလေးပဲနော်အဲ့ဒါကျလို့ပြည်သူကိုတစုံတဦးပြည်သူတဲ့နေဆက်ရပေါ့နော်ပြန်ပြီးတော့လှူပေးပါပြန်ပြီးတော့အပ်ပေးပါပြန်ပြီးတော့ပြည်သူတွေခေါ်ပေးပေါ့နော်ဒီပစ္စည်းတို့ပစိုးပဲဖြစ်ဘယ်လိုမျိုးအရာပဲဖြစ်ပေါ့ပြောကိုမလိုချင်ဘူးကိုမလိုချင်ဘူးကိုမတုံးချင်ဘူးဆိုရင်ပေါ့နော်ပြည်သူကိုပြန်ပြီးတော့ချပေးပါပေါ့နော်မီးမရှုပ်ပြလိုက်ပါနဲ့အဲ့ဒါလေးကမီးရှုပ်မပြပါနဲ့အဲ့ဒါလေးကပြည်သူပတ်စံနဲ့ဝယ်ထားတာလေးပဲနော်ပြည်သူဘဏ္ဍာထဲနေဝင်ထားတာလေးပြည်သူအိမ်ကနေပြီးတော့ပြည်သူအိမ်ကိုတိုက်ပြီးတော့ခိုးသမားတိုက်ဘာလို့ညာလောက်ထားတဲ့အရာလေးပဲအဲ့ဒါလေးကနော်ပြည်သူဟာလေးပဲအဲ့ဒါပြည်သူဟာလေးကမီးမရှုပ်ပြနဲ့တကယ်မှတရားတော့မီးမရှုပ်ပြတဲ့ဘူးကျွန်တော်အဲ့အတိလေးတော့ပေးချင်တယ်နော်ကျွန်တော်တို့ပြည်သူရဲ့နော်လောက်ကြရေးကျွန်တော်တို့ပြည်သူအာကိုရတဲ့နော်တပ်ဖွဲ့တွေအားလုံးကိုကျွန်တော်တို့တောင်းဆိုချင်တာကကျွန်တော်တို့ပြည်သူတွေကိုအဲ့ဒါလေးကိုပြန်ပြီးဝဲတိုင်းစီရထားတဲ့အရာအားလုံးကိုမလိုအပ်တဲ့အရာအားလုံးကိုပြည်သူကိုပြန်ပြီးတော့ချပေးပါပြည်သူကိုပြန်ပြီးတော့ပြန်ပေးပါပြန်အပ်ပေးပါပေါ့နော်ဘာဖြစ်လဲဆိုတော့ဒီပစိုးတို့လုံကြီးတို့အင်ဂျီတွေဆိုတာအသေးတွေဆိုလို့ရှိရင်မီးမရှုပ်ပြပါနဲ့နော်ဘာဖြစ်လို့စစ်သားတွေဟာဒီခွေးတွေဟာဆိုပြီးတော့အဲ့လိုပြောပြီးတော့မီးမရှုပ်ပြပါနဲ့အဲ့ဒါလေးကသူတို့ဟာလေမဟုတ်ပါဘူးတကယ်တမ်းကျတော့ပြည်သူဟာလေပြည်သူစီကယူထားတဲ့ဟာလေနော်ပြည်သူစီကမတရားယူထားတဲ့ဟာလေဖြစ်တဲ့အတွက်ကြောင့်တ
တိုင်းဆိုင်ပြီးတော့မိမရှိပြပါနဲ့နော်ကျွန်တော်အဲ့လိုမျိုးတော့ပြောချင်ပါတယ်တောင်းဆိုချင်ပါတယ်နော်ပြည်သူတွေပြန်ပေးပါအခုအိမ်တွေမရှိရလေမရှိဝတ်စရာစားစရာမရှိတဲ့လူတွေအများကြီးရှိပါတယ်အဲ့လူတွေပြန်ချပေးပါတစ်စင်းနဲ့တစ်စင်းနိုင်တဲ့လောက်ပေါ့နော်ပြန်ချပေးပါကျွန်တော်တို့တောင်းဆိုချင်ပါတယ်အားလုံးကိုလည်းကျေးဇူးတင်ပါတယ်ဟုတ်ကဲ့အားလုံးကိုလည်းကျေးဇူးတင်ပါတယ်အားလုံးကိုလည်းမေတ္တာရက်ခံပါတယ်နော်အဲ့ဒါကြောင့်လို့ဒီတိုင်းစီရတဲ့အရာအားလုံးပစ္စည်းမှန်တဲ့မြတ်ကိုမီးမရှို့ပြေးပဲနဲ့ပြည်သူတွေကိုပြန်ခေါ်ပေးပြီးတော့ပြန်ဝေပေးပါနော်ဒါမှမဟုတ်ရင်ပြည်သူနဲ့မနီးတိုင်းထားပေးပါပုံထားပေးပါပြည်သူတွေတယောက်တွေ့ရင်ပြည်သူတွေပြန်အပ်ပေးလို့ရပါတယ်အဲ့ဒါကြောင့်လို့အဲ့လိုမျိုးဆင်ပြေသွားအောင်ပေါ့နော်ဘာဖြစ်ဆိုတော့ဒါပြည်သူပစ္စံလေးပဲပြည်သူပိုင်တဲ့ဟာလေးပဲပြည်သူဘန္တာနဲ့ဝယ်ထားတဲ့ဟာလေးပဲပြည်သူပစ္စံလေးပဲပြည်သူဟာလေးပဲသူတို့ဟာမဟုတ်ဘူးနော်သူတို့ချွေးနဲ့တန်နဲ့ရထားတဲ့ဟာတွေတခုမှမရှိဘူးအဲ့ဒါကြောင့်လို့အဲ့ဒီဟာလေးကိုရရင်မိမရှိပြပါနဲ့နော်ပြည်သူပြန်ပေးပါကျွန်တော်တို့တိုင်းဟိုပါဘောနော်တိုင်းသားအားလုံးတပ်ဖွဲ့အားလုံးဖွဲ့စည်းပုံအားလုံးကိုလည်းအထူးလေးစားပါတယ်ကျေးဇူးတင်ပါတယ်အဲ့လိုမျိုးပြန်ချပေးပါလို့ကျွန်တော်အနေနဲ့တော့တောင်းဆိုချင်တာပေါ့နော်အားလုံးမင်္ဂလာပါဟုတ်ကဲ့ပါ